FM Flavors ရဲ့ Both Flavors ကနေပရိသတ်တွေအားလုံးကိုကြိုဆိုပါရစေ။အခုပရိသတ်တွေကိုဖတ်ပြပေးမယ့်စာအုပ်ကတော့စာရေးဆရာမြင့်မုံတွင်ရဲ့ရန်ကုန်တိရစ္ဆာန်ဥယျာဉ်မှဖြန့်တကောင်လွတ်နေဆိုတဲ့စာအုပ်ထဲကထိုခွေးများဆိုတဲ့ဝတ္ထုတူကိုဖတ်ပြပေးသွားမှာဖြစ်ပါတယ်။ထိုခွေးများခွေးနှစ်ကောင်ပြေးနေသည်။နောက်မှလူနှစ်ယောက်အော်ကြီးဟစ်ကြဲလိုက်နေသည်။ပါဇက်မှဟေးဟေးဒါမှမဟုတ်ရှူးရှူးဒါမှမဟုတ်ညင်ညစ်ဆုတ်ဆုတ်ဆဲနေသည်ခွေးနှစ်ကောင်မှပြတ်မဆဲနိုင်တိတ်တိတ်သာပြေးနေသည်ခွေးနှစ်ကောင်မဆဲနိုင်ခြင်းသည်မဆဲတဲ့၍တော်၎င်းပါဇက်ထဲမှခြိထားသည့်စောင်းနှုတ်ပြုတ်ကျသွားမည်ဆို၍တော်၎င်းဒူဒီမဟုတ်အခြားအကြောင်းပြချက်တစ်ခုခုတော်၎င်းရှိလိမ့်မည်ခွေးများ၏ခံစားချက်များခံယူချက်များကိုမသိသဖြင့်အကြက်တဝက်မရေးသားနိုင်သို့သောခွေးနှစ်ကောင်ခြိသွားသည့်စောင်းနှုတ်ကိုတော့သူကောင်းကောင်းသိသည်ကောင်မလေးတယုတ်ဖော်ပုံပါဝင်သောအဖုံးနှင့်ကလောင်နမဲရှိရှိဆန်းဆန်းပေးထားသောစာအုပ်နှုတ်သူစိတ်ပြတ်သွားသည်ထိုမြင်ကွင်းမျိုးမှာသူ့အတွက်အထူးအသင့်မဟုတ်တော့မကြခဏအလွယ်တကူတွေ့နိုင်သည်ရေခဲသက်သာထဲတွင်တင်းစီထားသည့်စာအုပ်၄-၅အုပ်မှအပသူ့အခန်းထဲရှိအခြားစာအုပ်များလည်းထိုခွေးများ၏ရန်ကြောင့်တအုံးမြမကြံတော့အစပိုင်းတွင်ထိုခွေးများစာအုပ်ကြိုက်ချီပြေးခြင်းသည်ယခုလောက်သူ့အတွက်အနှောက်ယှက်မဖြစ်သူ့ကောင်ငယ်လေးရောက်မလာတော့ကြောင့်တကိုယ်တော်စိတ်ဖြည်နေသည့်အချိန်တွင်ထိုခွေးများရောက်လာကဖနှက်စင်၌လှုပ်ပြည့်ရန်ပုံထားသည့်စာအုပ်၄-၅အုပ်ကိုကြိုက်ချီပြေးသွားကြသည်ထိုအခါကသူစိတ်မတူဒေါသမဖြစ်ခဲခဏများပါသွားခြင်းထက်စာလျှင်ထိုကဲ့သို့လွတ်ပြည့်ရန်ထားသည့်စာအုပ်များပါသွားခြင်းသည်ဖြည့်သာသေးသည်မဟုတ်လေထိုစာအုပ်များလွတ်ပြည့်ရမည်မဟုတ်လားနောက်ပိုင်းတွင်တော့ထိုခွေးများသည်ပုံမို့၍အသင့်ရဲလာကြသည်သူ၏အိမ်တွင်ရှိသည့်စာအုပ်အကုန်လုံးနှိပါကိုဝင်ဆွဲသွားကြသည်တခါကဆိုသူနှင့်သူ့ကောင်ငယ်လေးတို့အိမ်နေစဉ်အိမ်ရာဘေးနားတွင်ရှိသည့်ဝင်းဦး၏မင်းမလအမုံစာအုပ်ကိုပင်ဝင်ဆွဲသွားသည်။ကောင်ငယ်လေးကအခုစာပိုက်များအဖွင့်တွင်ပါသည့်လူကဲ့သို့လိုက်လူပေးပါတော့လေ။ထိုခွေးများသည်အလုံးမှအပြေးတန်ကြသဖြင့်ယခုအချိန်ထိညီသူမျှထိုခွေးများထံမှစာအုပ်တအုပ်တလီကိုပြန်မလုနိုင်ကြ။ကောင်ငယ်လေးခမအတော်ပင်ပန်းသွားတာမြင်ရတော့တနာလိုက်တာ။နောက်များတွင်တော့အချိန်နေမှာစိုးပြီးရင်စိုးလာသည်ထိုခွေးများမှလည်းအတက်ရဲတက်ရဲလာကြသည်သူပလက်ကလထိုင်တွင်ထိုင်၍ Gaster on the show အမည်ရှိ Murakami ၏စာအုပ်ဖတ်နေရင်တန်လန့်ပင်ထိုခွေးများသည်၎င်းစာအုပ်အားမရမကဝင်ဆွဲသည့်နေ့တွင်တော့သူ၏တီးခန့်စိတ်များကုန်ဆုံးသွားသည်သူအမတန်မှပောက်ကွဲသွားသည်ဒေါသလည်းဖြစ်သွားသဖြင့်ထိုခွေးများကိုနှိမ်နှင်းပေးရန်စီပင်ဌာနသို့သွားရတွင်သူကဲ့သို့ပင်တိုင်တန်းရန်ရောက်ရှိနေသောလူအုပ်ကြီးမှမနှဲမနှောထို့ကြောင့်မတိုင်တော့ပဲအိမ်သို့စိတ်ပြက်ခြေပြက်ဖြင့်ပြန်လာ၍သူအကြိုက်ဆုံးစာအုပ်၄-၅အုပ်ကိုရေခဲတက်တာထဲအမြန်ထည့်ကာတင်ထားလိုက်ရ၏ပို၍ထူးဆန်းအံ့ဩဖွယ်ရာတရင်တစ်ခုကိုသူဤထုတ်ဝေသူကတည်ဆောင်လာသည်တရီအပြင်မှာဘာတွေဖြစ်နေလဲမသိဘူးလားဘာလဲခိုခွေးတွေလားဟုတ်တယ်သူဤထုတ်ဝေသူမှာအခြားသောထုတ်ဝေသူများကဲ့သို့ဗိုက်ရွှဲရွှဲမျက်နှာကြီးအစီပြန်နေသည့်ထုတ်ဝေသူမျိုးမဟုတ်ထောင်ထောင်မောင်းမောင်းနဲ့တန်တန်ပြန့်ပြန့်လူငယ်တယောက်သာထုတ်ဝေသူလေးဤမေယူကာကာကြီးကတော့သူ့စာမှုများအခြားသောထုတ်ဝေသူများထံသို့ရောက်မသွားရခြင်းဤအဓိကကိစ္စတည်းရဖြစ်သည်ဟုတ်တယ်ဓာတ်ထထူးဆန်းတာကအခုဈေးဝက်ထဲမှာစာရေးဆရာတွေအကုန်လုံးခိုခွေးတွေအကြိုက်စာအုပ်တွေအလို့ရဲ့ရင်းနေကြပြီဘာသူအံ့ဩသွားသည်သူ့ဘဝတွင်ခွေးအကြိုက်စာပေးဟူ၍တရံတခါမှမတွေ့ဘူးကဲဘာရောက်ရောက်ရောက်ရရဲ့လားထုတ်ဝေသူလေးကဝမ်းသာအားရဖြည်သည်ကြောက်စရာကောင်းလားအောင်ပဲပြောအမရဝုန်းကနေတက်သွားလိုက်တာပြန်ရိုက်လို့ကိုမလောက်ဟုတ်တယ်သူထက်မှန်အံ့ဩရပြန်သည်
ဟုတ်တယ်တယ်ဒီအခုတားတိုက်ကစာရေးဆရာတွေအကုန်လုံးကတော့ခွေးကြိုက်စာပေတွေပြောင်းရေးကုန်ပြီ။အခုဒယ်ဒီလည်းအချိန်မီဈေးကွက်လေးကောင်းတော့ပြောင်းရေးရအောင်လာပြောတာ။ဘာ?သူကတော့တခါပြီးတခါအံ့ဩမကုန်ဖြစ်နေသည်။နောက်ပြီးစိတ်လည်းအတော်ပြတ်သွားသည်။ဘာ?ဒယ်ဒီကခွေးကြိုက်စာပေရေးရမယ်။ဟုတ်လား?ဟုတ်။ထိုးဝေသူလေးမျက်လုံးများလက်နေသည်။သူလေးတခုခုလိုချင်နေပြီဆိုရင်ထိုကဲ့သို့မျက်လုံးများလက်လာတတ်သည်ဟုတ်အရင်ကထုတ်တဲ့ဒေဒီရဲ့စာအုပ်လေစိုက်ကားပေါ်ကလိမ့်ကြပြီးတရေဖြစ်သွားတယ်လေအလောင်းတွေစိုက်ကားဟုတ်တယ်ဟုတ်တယ်အဲ့ဒီစာအုပ်ဆိုစောင်ရည်900လောက်ပြုတ်ကျသွားတယ်အော်သူတို့စာအုပ်တန်းတွင်ထိုများလောက်စောင်ရည်ပြုတ်ကျသွားရင်အန္တရာယ်ရှိသည်ပြုတ်ကျစရှိသွားပါကထပ်မံပြုတ်ကျဖို့မခဲရင်တော့ထို့ကြောင့်ပရိသတ်ကဘာကြိုက်တလဲဟုအမြဲအာရုံစိုက်နေရသည်ဟာတဆိုလဲတလိုက်ကြအချစ်ဆိုလဲချစ်လိုက်ကြတရေဆိုလဲရဲရဲတောက်လိုက်ကြနိုင်ငံရေးဆိုလဲတရေရေးနဲ့ပရိသတ်အကြိုက်မျက်ခြေမပြတ်လိုက်ရရသည်အခုလဲခွေးကြိုက်စာပေဆိုတော့ခွေးကြိုက်စာပေပေါ့အော်ဒါဆိုလဲဒယ်ရီကိုဘလိုပုံစံမျိုးလဲဆိုတာနမူနာပြပါအောင်ဟုတ်ဒီမှာတားတခါတဲ့နမူနာယူလာပါတယ်။သူလေးလက်ဆွဲအိတ်ထဲမှာစာအုပ်၄-၅အုပ်ထုတ်ပေးသည်။အိုးစာအုပ်ဖုံးနေရလဲမတက်တီးစရာပုံတွေပါလား။ကဲဒေဒီရေအဲ့စာအုပ်တွေသာဖတ်ထားပြီးတော့တအုပ်နှုတ်အုပ်လောက်စမ်းရေးထားလိုက်။တားနောက်နှစ်ပတ်လောက်နေရင်ဖုံးဆက်ပြီးတော့လာခဲ့မယ်။ဟောဒီမှာစရံငွေ30နှစ်ပတ်နော်ဒေဒီတိတ်မကြနဲ့ဩ။ဈေးခွက်အကြောင်းလဲဒေဒီသိသားနဲ့။ထုံးဝေသူလေးကစီရံငွေ30နဲ့နမူနာစာအုပ်5အုပ်ထားသွားပြီးပြန်သွားသည်အစပိုင်းတွင်ရေးရင်ကောင်းမလားမရေးဘဲနေရင်ကောင်းမလားခြီတုံချတုံဖြစ်နေတော့လဲခြံပေါက်ဝမှလှည့်၍ထုတ်ဝေသူလေးက flying kiss ပေးသွားသည့်အခါတွင်တော့ရေးတာပဲကောင်းပါသည်ဆိုသည့်စိတ်ကအနံ့ရသွားသည်လူရယာထိုးခွေးများကိုအတော်ကြောက်နေကြသည်ထိုးခွေးများလူစရာစာအုပ်များကုန်သွားပါကလူတွေကိုပါအနေရပေးလာကြမည်ကိုအကြီးအကျယ်စိုးရိမ်နေကြသည်ဒါကိုရိပ်စားမိသည့်ထုတ်ဝေသူတချို့နှင့်စာရေးဆရာတချို့တို့ကခွေးအကြိုက်စာပေဟူ၍ခွေးများကြိုက်လောက်သည့်အဖုံးများနှင့်ခွေးများကြိုက်လောက်သည့်ဇလံများရေးသား၍ထုတ်ဝေကြသည်အမှန်တွင်ထိုးခွေးများသည်ထိုးစာအုပ်များကိုကြိုက်နှစ်သက်ပုံရသည်ထိုးခွေးစာအုပ်နှင့်အချားစာအုပ်များရှင်ထားပါကထိုးခွေးများသည်ထိုးခွေးစာအုပ်ကိုသာဆွဲကြသည်ဒီလိုနှင့်ခွေးစာပေသည်ဈေးကွက်တွင်နေရာရကဘက်ဆဲလာစာအုပ်များဖြစ်လာသည်သူပေးသွားသည့်စာအုပ်နာမည်များလည်းကြည့်ပါဦးအယိုးကုန်းမှဖုံးခေါ်တံစူးမှဆိုလိုနှွင့်မိတယ်အယိုးတင်နှင့်အမဲယိုးသာဝင်ကွင်းပြုမည်စာရေးဆရာတယောက်ဆိုရင်အကဲပေါ်ကအင်္ဂလိပ်လိုပင်နာမည်ပေးထားသေးသည် Neverborn Moor Street ဇလန်းများမှလည်းအမှန်တကယ်ပင်အော်ဂလီဆန်စရာသူ့အနေနဲ့ဘလို့မှဆုံးအောင်မဖတ်နိုင်အိုးသူတွေမဟုတ်ဘလို့လူမှဆုံးအောင်ဖတ်နိုင်လိမ့်မည်မဟုတ်ရေးတာကလူတွေအတွက်မှမဟုတ်ပဲခွေးအကြိုက်ပဲ ਉਹ ထုံးဝေသူလေးမှသူ့ကိုယုံကြည်လို့စီရင်ငွေပေးသွားပြီးပြီလူတွေမဖတ်တာပြဿနာမဟုတ်ဆောင်ရည်ကြခြင်းတည်တာပြဿနာမဖြစ်ဖြစ်အောင်ရေးရမည်ထိုးခွေးများမှာဇလန်းထက်စားအုပ်နာမည်ဆန်းဆန်းလေးများကိုပိုသဘောကျကြပုံရသည်အဖုံးပုံဆိုးဆိုးနှင့်ထိုးခွေးအကြိုက်နာမည်တစ်ခုခုပေးနိုင်လျင်အောင်မြင်နိုင်သည်ဟုတ်တယ်နာမည်ဆန်းဆန်းပေးမှာစဉ်းစားစဉ်းစားဘလို့နာမည်ပေးရပါနောင်ထုံးမဲ့အမေသာတိတ်မကောင်းသေးပါဘူးမဲ့ဆိုတာကြီးပါရဲ့ထိုးခွေးများကြိုက်ချင်မှကြိုက်မှာထိုးခွေးများကအယိုးတို့ဘာတို့မှပိုကြိုက်ပုံရသည်ဟုတ်ပြီအယိုးကြည်ကြည်အသားဆူဆူဟုတ်ပြီဒီနာမည်မစိုးလားအမလီ၃နာရီတောင်ထိုးတော့မှာပဲသူလေးလာတော့မယ်သူလေးလာမှဒီနာမည်ကောင်းမကောင်းဆုံးဖြတ်ခိုင်းရမယ်အခုတော့သူလေးလာရင်အားရှိအောင်ကြွေးဖို့အမဲကတအုပ်လောက်ပြုတ်ထားအောင်ပါ
မန္တလေးရဲ့ဖန်ပရိသတ်များအခုနားဆင်ကြရတာကတော့စာရေးဆရာမြေမောင်လွင်ရဲ့ရန်ကုန်ဒိသံဥယျာဉ်မှဖြန်တကောင်လွတ်နေဆိုတဲ့စာအုပ်ထဲကထုတ်ခွေးများဆိုတဲ့ဝတ္ထုတို့ကိုကျမရေမောင်အောင်ကဖတ်ပြပေးခဲ့တာဖြစ်ပါတယ်။နောက်တစ်ပတ်မှလည်းပရိသတ်များအလုံးအတွက်ဝတ္ထုကောင်းလေးတွေကိုဖတ်ပြပေးသွားအောင်မှာဖြစ်ပါတယ်။အခုဆက်လက်ပြီးတော့ FM Flavors ရဲ့တချင်းကောင်းလေးတွေကိုလည်းပရိသတ်တွေကဆက်လက်အားပေးနိုင်စမအောင်နော်။အားပေးနိုင်စမအောင်